ဘာသမိုင်းကိုပြောင်းလဲခဲ့တဲ့ထိတ်တန့်ပုံကိုယ်အခုဖော်ပြမယ့်အကြောင်းအရာကိုဘာသာရေးခန်းစားချက်အယူဝါဒခန်းစားချက်တွေနဲ့မခံယူဖို့တော့အရင်ဆုံးတိုက်တွန်းပါရစေ။ထွက်ပေါ်ခဲ့တဲ့ရာဇဝတ်နှစ်တွေကိုအစင်လိုက်ချရေးလိုက်တဲ့သဘောဖြစ်ပါတယ်။ဒါကြောင့်အခုဖော်ပြတဲ့လူတွေလောက်တော်တဲ့လူတွေကဘာမှမရှိသေးပါဘူး။ဘသူတွေလဲဆိုတော့ကျွန်တော်အခုတင်ပြပေးပါမယ်။နံပါတ်1မဟာမုနိဗုဒ္ဓ BC 563နဲ့483မှာပေါ်ထွန်းခဲ့တာပါ။ဘာသာရေးတစ်ခုတီထောင်လို့တဲ့ဆန္ဒမရှိပေမဲ့သူ့ရဲ့ဆုံးမမှုတွေနဲ့ကအခြားဘာသာတွေအားလုံးရဲ့ထိတ်ဆုံးမှာရှိနေခဲ့ပါတယ်။အရှိတိုင်းမှာအရေးအပါဆုံးသောအသိပညာရှင်မဟာလူသားကြီးဖြစ်ပါတယ်။ဘယ်ပညာရှင်ကမှဗုဒ္ဓရဲ့ဆုံးမမှုတစ်စုံတစ်ယောက်ကိုထောက်ပြပြီးချွေယွင်းနေတာတွေကိုဝေဖန်နိုင်တဲ့ဟာမရှိသေးပါဘူး။ဒါကြောင့်သူကလူလောကကိုအပြောင်မြောက်ဆုံးဆုံးမတွင်တင်မှုပေးခဲ့တဲ့သူတစ်ယောက်ဖြစ်ပါတယ်။နံပါတ်1ကွန်ဖျူရှက် BC 551 BC 489တရုတ်လူမျိုးတွေအပါအဝင်တကမ္ဘာလုံးကတရုတ်တွေစီးဆင်းနေတဲ့လူတွေအကုန်လုံးရဲ့ပုံရိပ်တစ်ခုပါပဲ။တရုတ်လူမျိုးတွေကိုတိုးတက်တိထက်တိုးတက်အောင်သူကလှုပ်ဆောင်ပေးခဲ့တာပါ။သူရဲ့ဆုံးမမှုတွေဟာဘာသာရေးမဟုတ်ပေမဲ့သူ့ကျမ်းစာတွေကတက်ကျမ်းတွေဖြစ်ပြီးဒီနေ့အထိအသုံးပြုနေကြသေးပါပဲ။နံပါတ်3ရေရှုခရစ်တော် BC 500စုကနေ AD 30ရာစုမှာပေါ်ထွန်းခဲ့တာပါခရစ်တော်ကဘာသာရေးတစ်ခုကိုတီထောင်ခဲ့သည်ဖြစ်စေတီထောင်လိုခဲ့တာမဟုတ်ဘူးဖြစ်စေသူ့ရဲ့အဆုံးအမတွေဟာအနောက်တိုင်းသားတွေအတွက်တော့တော်တော်ကိုအရေးပါတဲ့တက်ရောက်မှုတစ်ခုပါပဲသူ့ရဲ့လူမျိုးရေးအစွဲမရှိတဲ့တီးခံစိတ်ပြင်းပြတဲ့ကြိုးစားမှုလုံးလတက်ကြွစေတဲ့ဆုံးမမှုလမ်းညွှန်မှုတွေကဒီနေ့ခေတ်အထိအကျိုးပြုနေဆဲပဲဖြစ်ပါတယ်စိတ်ပေါ်သူတော်စင်ပေါ် AD 500စုကနေAD 68ရာစုမှာပေါ်ထွန်းခဲ့တာပါခရစ်ယာန်လောကမှာသူတော်စင်ပေါလုကိုလုံးဝမေ့ထားလို့မရပါဘူးခရစ်တော်တတ်တော်ထင်ရှားရှိနေတဲ့အချိန်နှုန်းကသူကနောက်လိုက်ကိုတော်တော်ဖြစ်ခဲ့ပါတယ်ကိုတော်ကိုမျက်မြင်ထင်ရှားယူပါယုံရခဲ့ပြီးတဲ့နောက်မှာသာသနာပြုထွက်ခဲ့တယ်လို့ရေးသားပြုစုခဲ့တဲ့ကျမ်းတော်တွေအရယနေ့ခေတ်ခရစ်ယာန်ဖြစ်လာခဲ့ရတာပါဘာသာရေးဓလိထုံးကိုပြစ်ပယ်ပြီးယုံကြည်မှုအချက်နဲ့တည်ဆောက်တဲ့သာသနာအဖြစ်တည်ထောင်ပေးနိုင်ခဲ့တဲ့သူတော်စင်တပါးပဲဖြစ်ပါတယ်ခိုင်တော့ AD 50ရာကနေ AD 121ရာစုကြမှာပေါ်ထွန်းခဲ့တာပါ။နမကျော်စာရေးဆရာကြီး HG World ကလူသားတွေရဲ့အောင်မြင်မှုကြီးတွေထဲမှာအောင်မြင်ဆုံးအခက်ရာရှာဖွေတွေ့ရှိခဲ့တဲ့ဆိုပြီးကင်တော်ကိုချီးကျူးခဲ့ပါတယ်။တရုတ်ပြည်ကပညာရှင်တွေကအခက်ရာတွေကိုအစဉ်တကြအထားနိုင်မဲ့စက္ကူကိုတီထွင်ခဲ့တာပါ။